ပထမဆုံးကတော့ဟိုသချင်းဆိုဆိုဒီလိုပဲဆိုရတာပဲဟိုနောက်ပိုင်းကျတော့ကျွန်တော်ဒီသချင်းတွေကိုဖြည်းဖြည်းချင်းပူပူပြီးတော့မြတ်နိုးလာတယ်ပူပူပြီးတော့ကျွန်တော်တံပိုးထားတတ်လာတယ်ဒီသချင်းတွေဆိုရတာဘလောက်ရတာရှိတယ်နားထောင်လိုက်ရတဲ့အချိန်မှလည်းရတာရှိတယ်ဆိုရတဲ့ဟာကိုကျွန်တော်အရသာတွေ့လာတယ်အဲ့ဒီတော့ကျွန်တော်ပို့ပြီးတံပိုးထားတက်လာပါတယ်ဟုတ်ကဲ့ဓမ္မဒနာကြောင်ရန်သွင်းငူဗရမယာနန္ဒမူနိုင်နှံကြိုင်နှံလူကျူးညင်းလေးတွေ့တွေ့စင်းရွှေလဲလဲတွေ့တွေ့ဝဲဝဲဟမ်မူအခုလောလောဆယ်ကတော့အခွေထွက်ဖို့လုပ်နေအခွေထွက်ဖို့လုပ်နေဆိုအခွေကအကုန်လက်ထဲမှာအကုန်ဆင်းဆင်းဖြစ်နေပြီအေးအော်ဒီယိုတစ်ခုပဲကျန်တော့တာအဲ့ဒါလေးရရင်ကျွန်တော်ထွက်လို့ရပြီပထမဆုံးကဒီဆယ်လာပိုင်းလာစန်းတော့ထွက်ဖို့ကျွန်တော်လောက်ထားတာအဲ audio လေးမရလို့ထွက်လို့မရသေးဘူးဟုတ်ကျွန်တော်တချင်း9ပုတ်ထဲပါဟုတ်တချင်း9ပုတ်ဆိုမှတချင်းတွေကရှည်တယ်တပုတ်တပုတ်ကို6မိနစ်တို့9မိနစ်တို့10မိနစ်နီးပါတော့ရှည်တယ်အဲတခွေလုံးအဲ9ပုတ်ပေါင်းလိုက်လို့ရှင်ဟိုတချို့10ပုတ်12ပုတ်ဓာတ်လောက်ညီတယ်ဟုတ်တချင်းတွေကနည်းနည်းတချင်းအခန့်နေရွယ်နော်ဟိုငကနီတောင်းတော့ပုတ်ပါစကိုင်းတောင်းလူကျွန်းလူကောင်းကိုတူးကိုချွန်းကတဲ့ပန်းလှမြင်စုတချင်းခန့်နေပြီပဲတချင်းအဟောင်းနေပဲပြန်တချင်းအဟောင်းနေပြီပဲဟုတ်ကဲ့ဟုတ်တော့ဒါကနှစ်ချက်တွဲတစ်ခါထွက်ပါလား CD DVD CD တပူးထဲမှာ CD DVD နှစ်ချက်လုံးထည့်လိုက်တာဟုတ်အဲဒီတချင်းလေးတွေကဟိုကျွန်တော်တီးထားတာ3နှစ်လောက်ရှိပြီဆိုတော့လည်းကြာပါပြီအချောင်းချောင်းချောင်းမရိုက်ပြင်းမရိုက်ဖြစ်နေလို့နည်းနည်းတောင်းတင်နေတာပေါ့အခုတော့ကောင်းထည့်ဖို့ဖြစ်တယ်ဒီတချင်းတွေကျွန်တော်မျက်မျက်နုံနုံမျက်နုံလို့ကျွန်တော်ဟိုမှတ်တမ်းလေးတစ်ခုအနေနဲ့မှတ်တမ်းလေးတစ်ခုအနေနဲ့ကျွန်တော်စူထားတာပါဟုတ်ကျွန်တော် Facebook ထဲမှာကျွန်တော်ရေးထားတာကျွန်တော်ထင်တယ်အပုတ်30-40လောက်ရှိလောက်ပြီးထင်တယ်အဲဟိုလိုမျိုးကျွန်တော်ဆိုက်လိုက်မှတ်တော့မရေးဖြစ်ပါဘူးဟိုဒီလိုပဲကျွန်တော်ဟိုမြင်မတော်တာလေးတွေတွေ့ရင်ဟိုရေးခြင်းတဲ့စိတ်ကလေးပေါက်လာရင်အဲ့လိုမျိုးရတာလေးတစ်ခုရမယ်ဟာမျိုးလေးတွေကျွန်တော်ရေးဖြစ်တာပါစာအုပ်ကတော့ထုတ်ဖြစ်တော့ဘူးထင်ပါတယ်ကျွန်တော်ထုတ်ဖို့လဲငကိုရဲရဲစာအုပ်ထုတ်ဖို့ဆိုပြီးကျွန်တော်စိတ်ကူးမရှိခဲ့ပါဘူးမရှိခဲ့ဘူးဒါပေမဲ့တချင်ချင်းမတော့ပြောလို့မရဘူးပေါ့နော်ဟိုအကြောင်းတိုင်းတစ်ခုတိုက်ဆိုင်လာလို့ဟိုကျွန်တော်စိတ်ကလေးရလဲဟိုပြောင်းလဲလာလို့ထုတ်ခြင်းနဲ့ဆန္ဒရှင်တော့လဲထုတ်ဖြစ်မယ်ထင်ပါတယ်ဟိုကျွန်တော်အခုနောက်ဆုံးရေးထားတဲ့ဟာလေးရဲ့ဆိုရင်ကျွန်တော်သမီးចောင်းအကြောင်းလေးကျွန်တော်ရေးထားတယ်အဲ့ဒါကိုကျွန်တော်မြင်နေရကျွန်တော်သမီးចောင်းမှာမဟုတ်ဘူးကျွန်တော်တို့ငငယ်တွေကကျွန်တော်တို့ခံစားခဲ့ရတာကျွန်တော်တို့ចောင်းတက်တော့ TTC မှာပေါ့ TTC ចောင်းဆင်းပြီဆိုလို့ရှင်ចောင်းသွားမှာမိဘတွေអုံပြီးတော့ကလေးတွေကအိုက်ကြားတွေကနေတိုးထွက်အဲ့ထက်မှာကျွန်တော်လည်းပါခဲ့တယ်ပေါ့အခုကျွန်တော်သမီးចောင်းတက်တဲ့အရွယ်ရောက်တော့ကျွန်တော်ចောင်းပြန်ထားတော့အဲ့လိုပဲလာကြိုးတဲ့မိဘတချို့တချို့ပေါ့မိဘအားလုံးတော့မဟုတ်ပါဘူးကျွန်တော်ကြည်နေအမြင်မတော်တာလေးဥပမာပေါ့ကလေးတစ်ယောက်လာကြိုးတာဟိုလူ3ယောက်လောက်ပါလာတယ်အင်ဂူတွေပါလာတယ်အဲ့လိုနေရာတွေထိုင်ပြီးဥထားတယ်ဘေးမှာပတ်စံအိတ်တွေချင်းတောင်းတွေချထားတယ်လူမြင်မကောင်းဘူးပေါ့ဒါတွေကဟိုမဖြစ်သင့်တော့တဲ့ကိစ္စလေကျွန်တော်မြန်မာတွေကကျူဆိုတော့တိတ်နားမလဲကြအောင်နားမလဲပြီးအပြင်တမ်းမိုးလည်းမထားကြပါအောင်အကြောင်းစင်းလို့ရှင်လဲဝုံတိုင်းဆိုအကုတ်ကလေးကိုဆွဲအဲ့ဒီကနေပြုံးတိုးပြီးထွက်လာတခြားကလေးကိုတိုင်မီခိုင်မီဒါတွေကျွန်တော်အဲ့ဒီမြင်တော့အဲ့ဒါလေးထားရေးလိုက်တယ်အဲ့ဒါနောက်ဆုံးရေးထားတဲ့ဟာလေးပါပဲဟိုကျွန်တော်အဆုံးဟိုပေးခြင်းတဲ့ message လေးကတော့ဘလော့ပတ်စံတွေအများကြီးပေးရတဲ့ចောင်းထားထားဘလော့စီကံရှိတဲ့ចောင်းထားထားမိဘလုပ်တဲ့လူကိုယ်တိုင်ကစီကံမရှိဘူးဒီလိုမျိုးတူးခွာတယ်ကြော်ဖြတ်တယ်ဆိုတဲ့ဟာမျိုးတွေကိုဒီကလေးတွေရှေ့မှာလုပ်ပြနေဒီကလေးတွေနောက်ပိုင်းကြီးလာရင်ဘယ်လိုလုပ်မလဲခင်ဗျားတို့တွေးမိကြလားဆိုတဲ့ဟာလေးနဲ့ကျွန်တော်ရေးထားတာအဲ့ဒါနောက်ဆုံးရေးထားတဲ့ဟာလေးပါကျွန်တော်ကတော့အဲ့လိုမျိုးဟိုကိုယ်စိတ်ထဲမှာပေါ်လာတဲ့ဟာလေးတွေကိုအများဆုံးရေးဖြစ်ပါတယ်ဟုတ်အဲဖေဖေကတော့ပြောခဲ့တာပဲตาอีสาแม่ๆยีสาแม่ๆผัดโหอภีอภีตรงว่าဆိုရင်သူอ่ะจาเนปู่ปู่မปู่ปู่ตําแหน่งโมลิ่งတပုတ်ก็တပုတ်ကိုยีပြအောင်တော့ยีတယ်เออไอ้นี่ยีပြတဲ့สาတွေတွေကလည်းအကုန်လုံးတော့ပို့ပြတဲ့สาတွေကြီးပါပဲတဘောတော့ဖေကတော့မပို့လဲยีပြအောင်ยีလေးခြင်းလေးရလာရင်ตาอียีခြင်းစိတ်တွေများပေါ်လာနိုင်မယ်ဆိုပြီးတော့ပြောခဲ့ပူပါတယ်ဟုတ်ကျွန်တော်2020ဆိုဖေဖေ10နှစ်ပြည့်10နှစ်ပြည့်မှာကျွန်တော်ရှူးဝဲလို့ကိုကျွန်တော်စီစဉ်နေတယ်ဟုတ်တချင်းနေကျွန်တော်အခုရွေးနေပြီပေါ့ဟုတ်90ပေါ့90ပေါ့19 20လားလေလောက်အရင်လောက်ဖြစ်သွားမှာပေါ့ဟုတ်အဲဘာမှတော့ပြောရမှာမရှိပါအားလုံးပြီးအားလုံးပဲအဆင်ပြေကြပါစေကျန်းမာချမ်းသာကြပါစေ